Premier Barista 3-in-1 Fusion Edit ka tabawa coffee sisi yada ne sentite phyo sat mu ni pinya o paung sat tha ro tin pye lat sat de coffee ne yada o tu mu tu aw pe swa nai ma ba na phi sai ne store sai nai ga wae yu ya shi nai ma bi လူငယ်ပရိသတ်တွေအားပေးမှုကိုရရှိခဲ့တဲ့အဆိုတော်ဟဲလေးကဒီနေ့တပြတ်မှာအင်ပါယာအဖွဲ့နဲ့ရန်ကုန်မြို့မင်းသမလန်းကမုဒ္ဒမမန္တမ၄ရက်လုံးလုံးရှိနေမယ်လို့ဆိုပါရယ်သူကတကြံပွဲတော်မှာအရက်သေးစာမတော့စားဖို့နဲ့ရံမဖြစ်ဖို့တိုက်တွန်းစကားဆိုခဲ့သလိုအခုလိုနှစ်သက်အတွက်ဆုတောင်းစကားပြောပါရယ်အဓိကကဒီနေ့ကပြောပြောမျိုးမျိုးသချင်းနဲ့ဆိုမယ်အဲကျွန်တော်မင်းသမလန်းမင်းသမလန်းမှာရှိတဲ့မုဒ္ဒမမန္တမရှိမယ်ပေါ့နော်၄ရက်လုံးရှိပါတယ်ဟုတ်ပါတယ်အဓိကတော့ရက်ရံမကောင်းနဲ့ဒုတိယတော့ရံမဖြစ်နဲ့ပေါ့အဲ့နှစ်ခုကိုရှောင်းနိုင်ရှားနိုင်လို့ရှိရင်တော့ပြေးစေပါဆက်ချက်ကဲလို့ရအောင်ဒီနေ့မှာအားလုံးဒုတိယအားလုံးဒီတဲ့ပုံကြီးကျမ်းမှာချမ်းသာစီးပွားလှလှပါရဲ့တို့ကိုပဲဆုတောင်းပေးပါတယ်